ရခိုင်တိတို့အီအီနဲ့စားစဲဒီဆိုရိဆွေဆွေချာနဲ့အဖက်ခဲထားရတွေအိုရှိုရီမိုနီယာကိုတနိုင်းမိဘအကရာမှာပုံမှန်ကုနဲ့စိုက်ကောင်စီကဆွေချာတောင်းလိုက်ပါရီရခိုင်တိုအေအေနဲ့ဆက်ဆက်တဲ့ဆိုရီဆွဲဆေးရှင်နဲ့ပူတီတော်မျိုးနဲ့မိချောင်းစီကြည်ရောအိုရှိုရီမွန်ဦးဟာမိတ်တူဆောင်နဲ့တမ်မော်ရှောင်းရော်ကအိုရှိုရီမွန်ဦးဦးကျော်လာရောစာမတရအသောဆက်သွင်မွန်ဥပဒေပုံမတီနဲ့ဆွေရှက်တောင်ခံလိုက်ရတယ်လို့သိရပါတယ်။သူတို့နှစ်ယောက်စာတနိုင်းနေပေါအဖမ်းခံထားရာဘရီဂေဇူလိုင်လ14ရက်နေ့ကမတရအသောဆက်သွင်မွန်ဥပဒေပုံမတီဖရိုက်တေးစီခနိုင်တိုက်စီခနိုင်နှိုင်းစားရီပုံမနှစ်ခုနဲ့ပူတီတော်မျိုးနဲ့တရရုံမှာဆွေရှက်တောင်ခံလိုက်ရစာဖရိုက်တေးလို့ဦးဦးကျော်လာဤသားဖရိုက်တေးဦးကျော်ဝေါ်ကနရင်းစရာကိုပြောပါရီပထမကကျွန်တော်ဖားစီကိုတိုင်နဲ့ဆွေးရတောင်ဖို့လို့ပြောပါကတကယ်ကိုဆွေးရတောင်ဆိုကတိုင်နဲ့နိုင်နဲ့တောင်လေဆိုပြီးတော့ပဲတော့ပါလေတိုင်ဆိုကြီးလောမခဲတာပြီးရောနိုင်ကဆိုပြီးကျွန်တော်ကိုကဲမှာကနေကျွန်တော်ဥပဒရာရှုလေးကျွန်တော်ပြောပါရင်တကယ်အေးကျွန်တော်လည်းတော့အသာကမင်းတိုင်းလို့ဆိုတော့ဆိုတိုင်ကိုလောရမ်းတော့ဗျာဆိုရင်အရာကိုကြာလို့ရမိသားစုတည်နေလောက်စိတ်ပူစိတ်ပူပါမလဲသူတို့နှစ်ယောက်စာဘူတီတော်မျိုးနဲ့အခြေကကျေရော်အိုရှိုရီမွန်ဆီယောင်းနဲ့အတူတူလွန်ခါရီ2022ခုနှစ်စက်တင်ဘာလ3ရက်နေ့ကဘူတီတော်မျိုးနဲ့အခရီစိန်နှိမ့်တုံးလေးတဲရွန်စိတ်ပြူဟာကဖန်စီစော်ကိုခံလဲရပြီးကဂျန်ရီဆီယောက်ကိုတော့ခါစိတ်တက်ကပြင်လဲပြီးခါပါရီစက်ကရီမှာရက်ပေါင်20ကျော်လောက်အစိတ်စီခံခါရပြီးကစက်တင်ဘာလ29ရက်နေ့မှာဘူတီတော်နေခရဆောင်တဲရွန်အမဲစီတုံးကိုလွှဲပြောင်းခါပါရီယောင်းကနေမှာတဆောင်ရီတဲဖွေဘော့ကိုပြန်လို့လွှဲပြောင်းခံလဲရရီလို့မိသားစုဝန်ဒီကပြောပါရီရခိုင်တပ်တော်အေအေတော်ထောက်ပံ့ဂရီတီကောက်ခံပီနီရီဆိုပြီးကဘူးသီးတော်မျိုးနေကစက်ကောင်စီတဲအရာရှိတယောက်ကတရလိုလို့ပြီးကစက်တင်ဘာလ29ရက်နေ့မှာမတရအသောဆက်သွေမှုဥပဒေပုံမှန်စေခနိုင်တဲ့နေဘူးသီးတော်မျိုးနေတရရုံမှာစားတော်မနာအမုံဖွန်တရဆွေခါဆောင်ဖိုက်တေးလို့သိရပါတယ်လက်ရှိမှာသူတို့နှစ်ယောက်စလုံးစာဘူးသီးတော်ထောင်ကားနေတဆောင်အမုံရောဆိုင်နေကြရပြီးကစက်ကရီမှာနှိမ့်ဆက်ခံခါရရီဒန်ရာဒီဂရောင်းကျဲမာရီမကောက်ရီအတော်အပရမစေကူသားခွန်ရာဖို့ကိုမိသားစုဝန်ဒီကတောင်းဆိုနေကလေးခွန်ပလူရှက်မရလို့မိသားစုဝန်ဒီကပြောပါရီစက်ကောင်စီဆောင်ရခိုင်တပ်တော်အေအေကိုအကရန်ဖက်အဖွေအဖရေတဲမဲထောက်ဆောင်ကိုပေးပြဲပနာနော့လီမုံနဲ့အပိတ်ခဲရက်စစ်ထောက်ကလေးရခိုင်ဒေသခံဒီကတော့ခါမတရအသောဆက်သွေမုံပုံမတီအကရန်ဖက်မုံပုံမတီနဲ့တရဆွေးဆိုခံနေရစော်တီထောင်ရှားခံနေရစော်တီကတော့ခါမဖိုက်တော့လို့လေရခိုင်ကလူမရေလှုပ်ရှားရေလူဒီကပြောပါရီရခိုင်တပ်တော်အေအေကိုအကရန်ဖက်ဆောင်ကဖြောစိန်လိုက်ပြီးကနောက်ပိုင်းမှာပထမခါနေမင်းကိုလွှဲပြီးနေပေါ်ပြီးသူကတိမတင်နဲ့နောက်တစ်ခါတချို့ဒီကလေးကောင်းရင်ပဲဒီအကဲပပမနဲ့တရာဆွေဆိုဒီခြားသူရှိလေတချို့နိမိကေအစခန်းတန်းတဲ့နိမိဆွေချတော်ဒီပါတိချဟာသာပြထောက်ထမခိုင်လုံးဘေးနဲ့နိမိကေအပေသူထောင်းမောင်းယူဆမှုတစ်ခုခုနဲ့အဲရပါဆွေတော်ဒီလေးရှိလေအဲအချောင်းလေးတော်နိမိကေတရာတဖောင်းမဟုတ်လို့နိမိကေပေါ်ချောင်းလေးလူဖုန်းချင်းပတ်တယ်လို့ပေါ်ချောင်းလေးပရိခရီဇူလန်လာစီတရနင်းကလေအေအေနဲ့ဆက်ဆက်တီဆိုပြီးကဆွဲစီဖန်စီခံထားရရီတောင်ကုန်းမြို့နေစပရွန်ရော်ကကိုတန်နိုင်ရှက်ပေါရော်ကကိုကျော်တင်အောင်ကိုနေရီဝေါ်ကိုထွေးမောင်မအီမျိုးကညီကိုနေရောက်ဖရိုက်ကက်တီကိုတန်စော်ထင်းနဲ့ကိုတန်စော်စော်တို့ကိုဖန်စီပရိကေတုံလိုက်ကြော်ကအမုံရော်ဆိုင်ခါရာပရိရင်နောက်တောင်ကုန်းမြို့နေတရော်ယုံကအကရဖဲမုံတိုက်ဖရီဥပဒေပုံမှာငော့စင်းနှိုက်ကာကြီးနဲ့ထောင်တဲ၄နှိုက်စီရှာမဲ့ခံလိုက်ရရီလို့သိရပါတယ်